ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုးစားလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဝင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီနောက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာတော့အထူးသဖြင့်အမျိုးသမီးများအတွက်ထူးပြင်ရပြီးစီစဉ်ဖြစ်ပါတယ်။ဟုတ်ကဲ့။ရင်သားအလားပြတ်စေနိုင်တဲ့တင်းရဲ့အမှုကျင့်မှာ၅မျိုးအကြောင်းကိုတင်ဆက်ပေးသွားပါမယ်။အသက်အရွယ်ကြီးလာတာနဲ့အမျှအရေးပြောင်းတွေကျော့တွဲလာတတ်တာသဘာဝတရားပါ။ဒါပေမဲ့ရင်သားတ िश्यू တွေကတော့ခန္ဓာကိုယ်ရဲ့အခြားစိတ်ပိုင်းတွေထက်ရင့်လျော်မှု2နှစ်3နှစ်ပိုဆော့တယ်လို့သုတေသနကဆိုထားပါတယ်။ဒါမှမဟုတ်ရင်တော့ရင်သားကျော့တွဲမှုဖြစ်လာတာဟာအရွယ်မတိုင်ခင်အလားပြတ်ရွံ့စေနိုင်တဲ့အမှုကျင့်တွေလုံးဝနေတာကြောင့်လည်းဖြစ်နိုင်ပါတယ်။မိန်းကလေးတွေမှာရင်သားတင်းရင်မှုမရှိပဲကြော်တွဲလာတာကအလှပြက်စေပါတယ်ဒါကလည်းသဘာဝဆိုတာထက်ကိုယ့်ရဲ့နေထိုင်မှုပုံစံအမှုမဲ့အမှတ်မဲ့အမှုကျင့်တွေကြောင့်လည်းဖြစ်နိုင်ပါတယ်ဥပမာကိုကြက်အကစားဖို့ဆိုမှုပဲလက်ကျင့်လှူရှားတာမျိုးကအရွယ်မတိုင်ခင်ရင်သားကြော်တွဲစေနိုင်တဲ့အမှုကျင့်တွေထဲမှာပါဝင်ပါတယ်နောက်ထပ်ရောပါအကြောင်းရင်းတွေရှိနိုင်သေးတယ်နံပါတ်၁ကတော့စိုက်မတော်တဲ့ဘရာဇီးယားဝတ်ထားဒီအချက်ကိုမိန်းကလေးတော်တော်များများလုံးမိတတ်ကြပါတယ်ကိုယ့်ရဲ့အတွင်းခံစိုက်ကကိုယ့်ရင်သားကိုလုံလုံလောက်လောက်ပုံစံတကျထိန်းထားပေးနိုင်ဖို့အဓိကပါသိကျက်နေတာသိချောင်နေတာအတွဲခါစိုက်ကြည့်နေတာသိနေတာတွေကပြဿနာရှိနိုင်ပါတယ်။ကိုကပိန်သွားတဲ့အခါမတော်တော့တဲ့စိုက်တွေကိုဆက်ပြီးတော့မဝတ်ပါနဲ့။တော်မတ်စိုက်ကိုထပ်ဝယ်ပါ။ချောင်နေတဲ့ဘရာကိုဝတ်မယ်ဆိုရင်လှုပ်ရှားတိုင်းလှုပ်ရှားတိုင်းမှာရင်သားကလှုပ်ခါလေးရင်သားအရင်ပြားနဲ့ကော်လာဂျင်တွေကိုထိခိုက်စေလိမ့်ဖြစ်ပါလိမ့်မယ်။နံပါတ်၂ကတော့ဝလာလာဖြစ်ပါတယ်။ကိုလေးချိန်တွေတိုးလာတာကြောင့်လည်းရင်သားတွေတွဲကြလာပါတယ်။ဝါပြီးပြန်မိန်သွားရင်လည်းကြော်တွဲအောင်မှာမို့ပြန်တင်းရင်စေဖို့လေ့ကျင့်ခန်းတွေလုပ်ရပါလိမ့်မယ်။နံပါတ်၃ကတော့စားတဲ့ပုံမှန်နာအပေါ်မှာပြောခဲ့သလိုပဲမကြာခဏပိန်လိုက်ဝါလိုက်ဖြစ်တဲ့ကခန္ဓာကိုယ်တင်းရင်ကြစ်လိမှုကိုကောင်းကျိုးမပေးနိုင်ပါဘူးအစားအသောက်ကိုပုံမှန်အတိုင်းသာထက်တစ်ခုတက်မှတ်ပြီးချင်းတကြအစားအသောက်ပါအဆီချက်ဓာတ်ရဲ့လုတ်လိုက်ပြန်စားလိုက်ဝိတ်ပြန်တက်လာလိုက်ပြန်ချလိုက်ဆိုရင်အရေးပြားကတင်းရင်မှာမဟုတ်တော့ပါဘူးအချိန်တိုအတွင်းမှာမကြာခဏဝိတ်ချလိုက်တက်လိုက်ဖြစ်နေတာကရင်သားရုပ်တွဲစေတဲ့အကြောင်းရင်းတစ်ခုဖြစ်နိုင်ပါလေနံပါတ်၄ကတော့နေလောင်တာဖြစ်ပါတယ်နေလောင်ခြင်းရဲ့ဆိုးကျိုးကအသားမဲသွားရောတူတယ်မဟုတ်ပါဘူးခရီးလုံရောက်ကြီးတွေကြောင့်အရေးပြားကိုထိခိုက်စေတယ်အရေးအကြောင်းတွေဖြစ်စေတယ်အရေးမတန်ခင်ရင့်ရောစေပါတယ်အရေးပြားတင်းရင်မှုကိုကျော်ရဲစေလို့ရင်သားအလှကိုပါပြန့်ရွံ့စေနိုင်ပါတယ်နံပါတ်၅ကတော့ကိုယ်နေဟာထားမှန်တာဖြစ်ပါတယ်ကိုယ့်ရဲ့နေပုံထိုင်ပုံတွေကပုံစံမှန်ခဲ့ရင်ဥပမာလက်ပြင်ကိုင်းထားတာခါကိုမမမထားတာစသဖြင့်ရင်သားတွဲတာတွေဖြစ်လာနိုင်ပါတယ်နားလျှောက်တဲ့အခါခန္ဓာကိုယ်ကိုမမထားဖို့သတိထားပါအားကစားလုပ်တဲ့အခါလည်းအနေထားမှန်ဖို့နှိပြစရာနဲ့တေချာကစားသင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်